မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဆုတောင်းလိုက်ရပါတယ်။ဒီကနေ့ PVTV ရဲ့သတင်းအစီအစဉ်ကိုစတင်ကြေညာတော့မှာဖြစ်ပါတယ်။ကျွန်တော်ကတော့ကျော်နေဦးပါ။ပထမဆုံးအနေနဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနလူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနှင့်အမျိုးသမီးလူငယ်နှင့်ကလေးသူငယ်ရေးရာဝန်ကြီးဌာနတို့က2021ခုနှစ်ကမ္ဘာဒုက္ခသည်များနေ့အထိမ်းအမှတ်ပူးတွဲထုတ်ပြန်ချက်တရက်ထုတ်ပြန်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ဇွန်လ20ရက်နေ့ဟာကမ္ဘာဒုက္ခသည်များနေ့ဖြစ်ပြီး2001ခုနှစ်ကတည်းကကမ္ဘာကုလသမဂ္ဂအဖွဲ့ကသတ်မှတ်ကျင်းပလာခဲ့ရာယခုနှစ်တွင်20ပြည့်ခဲ့ပြီဖြစ်ပါတယ်။ယခုနှစ်ကမ္ဘာဒုက္ခသည်များနေ့ရဲ့ဆောင်ပုံမှာအတူတကွအကူစားကြလေ့လာကြတောက်ပအောင်လွတ်ဆောင်ကြဖြစ်ပါတယ်။ကမ္ဘာဒုက္ခသည်များနေ့မှာအမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနလူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနှင့်အမျိုးသမီးလူငယ်နှင့်ကလေးသူငယ်ရေးရာဝန်ကြီးဌာနတို့ကပူးတွဲထုတ်ပြန်ချက်တရက်ထုတ်ပြန်ခဲ့ပြီး၎င်းထုတ်ပြန်ချက်ဖြင့်မြန်မာနိုင်ငံမှထွက်ပြေးတိမ်းရှောင်နေရသည့်ဒုက္ခသည်များ Refugees ပြည်တွင်းစစ်ဘေးရှောင်များ IDPs နှင့်တကွကမ္ဘာအဝင်းရှိဒုက္ခသည်များ၏ကြံ့ကြံ့ခံရပ်တည်ရှင်သန်နိုင်သည့်စွမ်းမကားကိုအလေးထားဂုဏ်ပြုမှတ်တမ်းတင်လိုက်ကြောင်းကုလသမဂ္ဂဆင်းရဲများအရမြန်မာနိုင်ငံသည်ကမ္ဘာနိုင်ငံများအနက်ဒုက္ခသည်အရေအတွက်အများဆုံးဆင်းရဲတွင်ပါဝင်နေကြောင်းဆယ်စုနှစ်ပေါင်းများစွာစစ်အာဏာရှင်စနစ်အဆက်ဆက်ရဲ့ဖိနှိပ်အုပ်ချုပ်မှုများကြောင့်ဖြစ်ပွားခဲ့တဲ့လူအခွင့်အရေးချိုးဖောက်မှုများရဲ့နောက်ဆက်တွဲဆိုးကျိုးအနေဖြင့်ရိုဟင်ဂျာများအပါအဝင်မြန်မာနိုင်ငံရှိတိုင်းရင်းသားပြည်သူအများအပြားသည်အိမ်နီးချင်းနိုင်ငံများဖြစ်သည့်ထိုင်း၊ဘင်္ဂလားဒေ့ရှ်နှင့်အိန္ဒိယနိုင်ငံများသာမကအခြားနိုင်ငံများသို့ပင်ထွက်ပြေးတိမ်းရှောင်ခဲ့ကြရကြောင်းအာဏာသိမ်းစစ်ကောင်စီ၏လက်နက်အားကိုးဖြင့်အပြစ်မဲ့ပြည်သူများအပေါ်လေကြောင်းတိုက်ခိုက်မှုများအပြင်လက်နက်ကြီးများဖြင့်ပြင်းထန်သည့်မြေပြင်ခြေမုံတိုက်ခိုက်မှုများကြောင့်ချင်း၊ကရင်နီ၊ကရင်၊ကချင်၊ရှမ်း၊မကွေးတိုင်း၊စကိုင်းတိုင်း၊ AOD တိုင်းနှင့်တနင်္သာရီတိုင်းတို့တွင်ပြည်တွင်းစစ်ဘေးရှောင်များတိုးပွားလာခဲ့ကြောင်း UNHCR ၏အချက်အလက်များအရအာဏာမသိမ်းခင်ကာလကမြန်မာနိုင်ငံတွင်ပြည်တွင်းစစ်ဘေးရှောင်အရေအတွက်စုစုပေါင်းတသန်းခန့်ရှိနေပြီးအာဏာသိမ်းပြီးနောက်ပိုင်းစစ်တပ်၏တိုက်ခိုက်မှုများကြောင့်နောက်ထပ်လူပေါင်း2,000ကျော်တိုးလာကြောင်းထို့ကြောင့်ဇွန်လ20ရက်နေ့တွင်ကြာရောက်သောကမ္ဘာဒုက္ခသည်များနေ့တွင်မိမိတို့ဝန်ကြီးဌာနအနေဖြင့်အောက်ပါချက်များကိုတောင်းဆိုလိုက်ကြောင်းပါဝင်ပြီးတောင်းဆိုချက်တွေကတော့1အာဏာသိမ်းစစ်ကောင်စီအနေဖြင့်အပြစ်မဲ့ပြည်သူများအပေါ်လူအခွင့်အရေးချိုးဖောက်မှုများအကြမ်းဖက်မှုများကျူးလွန်နေခြင်းကိုချက်ချင်းရပ်တန့်ရန်2လူသားချင်းစာနာမှုအကူအညီများကိုနှောက်ယှက်ဖျက်ဆီးခြင်းနှင့်အကူအညီပေးနေသူများကိုဖမ်းဆီးခြင်းများကိုချက်ချင်းရပ်တန့်ရန်3အိန္ဒိယနိုင်ငံများအနေဖြင့်လည်းအာဏာသိမ်းစစ်ကောင်စီ၏အကြမ်းဖက်မှုများကြောင့်မိမိနိုင်ငံတွင်လာရောက်ခိုးလုံလာသည့်မြန်မာနိုင်ငံမှဒုက္ခသည်များအားလူသားချင်းစာနာထောက်ထားမှုဖြင့်ယာယီလက်ခံထားပြီးအန္တရာယ်ကြောက်ရွံ့နိုင်သည့်ကာလအတွင်းမြန်မာနိုင်ငံသို့အတင်းအကျပ်ပြန်လည်ပို့ဆောင်ခြင်းမပြုကြရန်4ပြည်တွင်းစစ်ဘေးရှောင်များအတွက်လိုအပ်သောလူသားချင်းဆိုင်ရာစာနာထောက်ထားမှုအကူအညီများကိုနယ်စပ်ဖြတ်ကျော်ပြီးထောက်ပံ့ပေးနေသည့်အတွေ့အကြုံရှိသောအေဂျင်စီများဒေသခံဖွဲ့စည်းများကိုခွင့်ပြုပေးရန်5နိုင်ငံတကာအစိုးရများအနေဖြင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာအရေးပေါ်လိုအပ်နေသည့်အကူအညီများဖြစ်သည့်စားနပ်ရိက္ခာ၊နေရာထိုင်ခင်းနှင့်ဆေးဝါးပစ္စည်းများကိုဒေသခံအဖွဲ့အစည်း CBOs, CSO များနှင့်လက်တွဲပူးပေါင်း၍ကူညီထောက်ပံ့မှုများပြုလုပ်ရန်6နိုင်ငံတကာအတိုင်းအဝန်အနေဖြင့်လည်းနိုင်ငံတကာရာဇဝတ်မှုများကျူးလွန်ပြီးဒုက္ခသည်အရေအတွက်ကိုတိုးပွားစေသည့်အာဏာသိမ်းစစ်ကောင်စီအပေါ်အရေးယူဆောင်ရွက်မှုများကိုလက်တွဲလှုပ်ဆောင်ရန်မြန်မာနိုင်ငံမှဒုက္ခသည်များအပါအဝင်ကမ္ဘာတစ်ဝန်းလုံးရှိဒုက္ခသည်များအတွက်အတူတကွကူစားကြလေလာကြတောက်ပအောင်လှုပ်ဆောင်ကြပါရန်ယနေ့ကြာရောက်သောဒုက္ခသည်များနေ့တွင်တိုက်တွန်းနှိုးဆော်လိုက်ပါသည်လို့ဖော်ပြပါရှိပါတယ်ဆလဘီမြန်မာနိုင်ငံသို့လက်နက်များစီးဝင်နေမှုကိုတားဆီးရေး Prevent the flow of arms to မြန်မာအပါအဝင်အာဏာသိမ်းစစ်ကောင်စီရဲ့လုပ်ရက်တွေပေါ်ပြင်းထန်စွာရှုတ်ချတဲ့အချက်တွေပါဝင်တဲ့ဆုံးဖြတ်ချက်တရက်ကိုချမှတ်နိုင်ခဲ့တဲ့85ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံရဲ့83ကြိမ်မြောက်မျက်နှာဆုံးညီအစည်းအဝေးမှာမြို့သားညီညွတ်ရေးအစိုးရမြန်မာအမြဲတမ်းကိုယ်စားလှယ်တန်မှကြီးဦးကျော်မိုးထွန်းပြောကြားခဲ့တဲ့မိန့်ခွန်းကောင်းထုတ်ချက်သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။2021ခုနှစ်ဇွန်လ18ရက်နေ့အမေရိကန်နိုင်ငံနယူးယောက်မြို့မှာကျင်းပပြုလုပ်ခဲ့တဲ့85ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံရဲ့83ကြိမ်မြောက်မျက်နှာဆုံးညီအစည်းအဝေးကိုအမျိုးသားညီညွတ်ရေးအစိုးရမြန်မာအမြဲတမ်းကိုယ်စားလှယ်တန်မှကြီးဦးကျော်မိုးထွန်းတက်ရောက်ခဲ့ပြီးမြန်မာနိုင်ငံလူ့အခွင့်အရေးဆိုင်ရာဆုံးဖြတ်ချက်အဆိုကိုအတည်ပြုပြီးနောက်မိန့်ခွန်းတစ်ရက်ကိုပြောကြားခဲ့ပါတယ်။အ
အဆိုပါမင်ကွန်းတွင်အဆိုတင်သွင်းပေးခဲ့ပြီးအတီးပြုတ်ချမှတ်နိုင်ရေးစူးစမ်းအားထုတ်ပေးခဲ့ကြသောလင်ချက်စတိုင်းနှင့် EU တို့မှတန်အမတ်ကြီးများအဓိကအဆိုတင်သွင်းသည့်အဖွဲ့နှင့်အဆိုကိုထောက်ခံပေးခဲ့ကြသောနိုင်ငံသီးသီးမှကိုယ်စားလှယ်အဖွဲ့များအားလုံးကိုကျေးဇူးတင်ရှိပါကြောင်းပထမအချက်အနေဖြင့်အကြမ်းဖက်စစ်တပ်ရဲ့မြန်မာနိုင်ငံအတွင်းလူမဆန်တဲ့လုပ်ရက်တွေကိုရပ်တန့်စေရေးဖိအားပေးခြင်းနဲ့မြန်မာဒီမိုကရေစီပြန်လည်ရရှိရေးအတွက်ပြည်သူများရဲ့ကြိုးပမ်းမှုတွေကိုပိုမိုကူညီပေးခြင်းတို့အတွက်အတိုင်းအတာတစ်ခုထိကူညီပံ့ပိုးပေးနိုင်မယ်လို့ယုံကြည်တာကြောင့်ယခုဆုံးဖြတ်ချက်ကိုမြန်မာနိုင်ငံကလည်းထောက်ခံမဲ့ပေးပြီးထောက်ခံခဲ့ကြောင်းသို့သောယခုဆုံးဖြတ်ချက်အဆိုဟာညှော်လင့်ထားတာနဲ့ကွာဟနေပါကြောင်းမြန်မာပြည်သူများရဲ့စံတားနဲ့အတန်ကိုသိမြင်နိုင်ဖို့အတွက်မြန်မာနိုင်ငံရှိတက်ဆိုင်သူများအားလုံးနဲ့ထိတွေ့ဖို့လိုအပ်ကြောင်းအထူးသဖြင့်အမျိုးသားညီညွတ်ရေးအစိုးရတိုင်းရင်းသားလက်နက်ကိုင်အဖွဲ့များနဲ့အရက်ဖက်အဖွဲ့အစည်းများမှကိုယ်စားလှယ်များနဲ့ထိတွေ့ဖို့အရေးကြီးကြောင်းဒုတိယအနေနဲ့အကြမ်းဖက်စစ်တပ်အနေနဲ့အပြစ်မဲ့အရက်သားတွေနဲ့ငင်းချမ်းစွာဆန္ဒဖော်ထုတ်သူတွေကိုတက်ဖြတ်ရမှာအသုံးပြုခဲ့တဲ့လက်နက်အများစုဟာပြပကတင်သွင်းခြင်းဖြစ်ကြောင်းလူသက်မှုများကျူးလွန်နေတဲ့စစ်တပ်ကိုလက်နက်များရောင်းချခြင်းဟာလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေစစ်ရာဇဝတ်မှုတွေနဲ့လူမျိုးတုံးတက်ဖြတ်မှုကဲ့သို့သောပြစ်မှုတွေကိုကျူးလွန်ရမှာစစ်တပ်ကိုအားပေးကူညီထောက်ခံနေသည်ဟုမှတ်ယူနိုင်ပွဲရှိကြောင်းတတိယအချက်အနေဖြင့်ဆုံးဖြတ်ချက်အဆိုကိုအတည်ပြုနိုင်ရန်အတွက်အချိန်3လခန့်ကြာမြင့်ခဲ့သည်ကိုမိမိတို့အနေဖြင့်အလွန်စိတ်ပြတ်မိပါကြောင်းထိုအချိန်အတွင်းအကြမ်းဖက်စစ်တပ်သည်ခုနှစ်နှစ်အရွယ်ကလေးငယ်အပါဝင်လူပေါင်း900နီးပါးတပ်ဖြတ်ခဲ့ကြောင်းကုလသမဂ္ဂအပါဝင်နိုင်ငံတကာအတိုင်းအဝိုင်းအနေဖြင့်စစ်အုပ်စုအပေါ်တိကျပြတ်သားပြီးအချိန်နှစ်တပြေးညီအရေးယူဆောင်ရွက်မှုများပြုလုပ်ခဲ့ပါကအပြစ်မဲ့ပြည်သူများ၏အသက်ကိုကယ်တင်နိုင်မည်ဖြစ်ကြောင်းသဒ္ဒုထအနေဖြင့်အဖွဲ့ဝင်နိုင်ငံများသည်တိုက်ရိုက်ဖြစ်စေတွယ်ဝရဖြစ်စေအကြမ်းဖက်စစ်အုပ်စုကိုအတိမတ်မပြုရန်အရေးကြီးပါကြောင်းအတိအမှတ်ပြုမိပါကအကြမ်းဖက်စစ်အုပ်စုကပြည်သူများအပေါ်ကျူးလွန်နေသည့်လူသားမဆန်သောအပြုအမူများကိုပုံမူကျူးလွန်ရန်အားပေးခြင်းဖြစ်လာနိုင်ကြောင်းလက်တလောတွင်မြန်မာနိုင်ငံအလဲပိုင်းရှိကင်းမကြီးရွာအားဂျွာလုံးကျွမိရှို့ခဲ့ခြင်းမျိုးသည်လက်ခံနိုင်ွယ်မရှိသောစစ်ရာဇဝတ်မှုဖြစ်ကြောင်းနောက်ဆုံးအနေဖြင့်မြန်မာပြည်သူများ၏အသက်အိုးအိမ်စည်းစိမ်များကိုကယ်တင်နိုင်ရန်နှင့်စစ်တပ်၏အကြမ်းဖက်မှုများလူသားမဆန်မှုများကိုရပ်တန့်နိုင်ရန်အတွက်ကုလသမဂ္ဂနှင့်နိုင်ငံတကာအသိုင်းအဝန်းတို့၏ခိုင်မာပြန်သားသောဆောင်ရွက်ချက်များချက်ချင်းလိုအပ်လျက်ရှိကြောင်းဒါကြောင့်ကုလသမဂ္ဂလုံခြုံရေးကောင်စီအနေဖြင့်မြန်မာနိုင်ငံ၏ပြည်ပခါကိုတေချာစွာအလေးပေးစောင့်ကြည့်ရနှင့်စစ်အုပ်စုအပေါ်ခိုင်မာပြတ်သားတဲ့ဆောင်ရွက်ချက်တွေကိုနှောင့်နှေးခြင်းမရှိဘဲချက်ချင်းဆောင်ရွက်သွားရန်တိုက်တွန်းပါကြောင်းတို့ပါဝင်တာကိုတွေ့ရပါတယ်။မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ရဲ့86နှစ်မြောက်မွေးနေ့နဲ့အဖမ်းဆီးခံပြည်သူများလွတ်မြောက်ရေးဆုတောင်းပွဲအခမ်းအနားကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နိုင်ငံတကာကွန်ရက်ကအွန်လိုင်းမှာတဆင့်စီစဉ်ကျင်းပခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နိုင်ငံတကာကွန်ရက်ကစီစဉ်ကျင်းပပြုလုပ်တဲ့2021ခုနှစ်ဇွန်လ19ရက်နေ့စနေနေ့မှာကြာရောက်တဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်ရဲ့86နှစ်မြောက်မွေးနေ့နဲ့အဖမ်းဆီးခံပြည်သူများလွတ်မြောက်ရေးဆုတောင်းပွဲအခမ်းအနားကိုအွန်လိုင်းမှာတဆင့်ကျင်းပပြုလုပ်ခဲ့ကြပြီးအမျိုးသားညီညွတ်ရေးအစိုးရဒုတိယသမ္မတဒူဝါလရှိလာအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ပြည်တော်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းပြည်တော်စုလွတ်တော်ကုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွန့်နှင့်88ကျောင်းသားကောင်းဆောင်မင်းကိုနိုင်တို့ထံမှစုမုံကောင်းတောင်းဗီဒီယိုဖိုင်များကြပြားများပေးပို့ခဲ့ကြတယ်လို့သိရပါဗျ။နိုင်ငံတော်ဒုတိယသမ္မတဒူဝါလရှိလာရဲ့ဆုတောင်းစကားတွင်ဒေါက်ဆန်းစုကြည်ဟာကျွန်တော်တို့တိုင်းပြည်အတွက်မိမိချစ်ရတဲ့မိသားစုဘဝမိမိမြတ်လို့ရတဲ့စကောလာဘဝမိမိရဲ့ပုံကိုယ်ရေးပျော်ရွှင်မှုတွေအားလက်ချိန်တွေရှိရှိသမျှအချိန်တွေကိုစွန့်ကာဆယ်စုနှစ်ပေါင်းများစွာပေးဆက်ခဲ့တဲ့ဒီမိုကရေစီရဲ့ပြရုပ်တစ်ခုဖြစ်ပါတယ်။ဒါကြောင့်လဲမြန်မာပြည်သူတွေအနေနဲ့ဒေါက်တာဆန်းစုကြည်နဲ့ဒီမိုကရေစီကိုခွဲမမြင်ပဲတွဲမြင်ကြတာဟာသူ့ရဲ့စွန့်လွတ်မှုစွန့်စားမှုအနစ်နာခံမှုတွေကြောင့်ဖြစ်ကြောင်းထို့များမကဒေါက်တာဆန်းစုကြည်ဟာဗိုလ်ချုပ်ကြီးနေဝင်အစိုးရဗိုလ်ချုပ်ကြီးစွန့်မောင်အစိုးရဗိုလ်ချုပ်မှုကြီးတန်းရွှေအစိုးရနဲ့ယခုစစ်အာဏာသိမ်းဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တို့ဦးဆောင်တဲ့စစ်ကောင်စီအပါအဝင်ရက်ဆက်ကြမ်းကြုတ်တဲ့အာဏာရှင်အဆက်ဆက်ကိုတနက်တလက်ကြီးစံတရောင်းမပါပဲမကြောက်မရွံ့ဆန့်ကျင်တော်လှန်ခဲ့ပြီးတော့ပြည်သူတွေရဲ့လွတ်လပ်ရေးတရားမျှတမှုရရှိရေးနဲ့တိုင်းပြည်သားရဝပြောရေးတို့ကိုဥထိတ်ထားခဲ့သူဖြစ်ကြောင်းဒါကြောင့်အာဏာရှင်အဆက်ဆက်ကသူ့ရဲ့နိုင်ငံရေးပါရမီနဲ့ဩဇာကိုကြောက်ရွံ့နေကြတာဖြစ်ကြောင်းဒေါက်အောင်ဆန်းစုကြည်အပါဝင်ဖမ်းဆီးထိန်းသိမ်းခံရသူများပြန်လွတ်ဖို့တော်လှန်ရေးတွင်ကြာဆုံးခဲ့သူများအတွက်တရားမျှတမှုများရရှိဖို့မြန်မာနိုင်ငံမှာ Federal Democracy ထွန်းကားလာဖို့ယနေ့ဒေါက်အောင်ဆန်းစုကြည်ရဲ့86နှစ်မြောက်မွေးနေ့နဲ့အတူတန်လိမ့်ထန်ချရင်ဆက်လက်တိုက်ပွဲဝင်ကြပါစို့လို့တိုက်တွန်းကြောင်းတို့ပါဝင်ပါတယ်နိုင်ငံသီးသီးမှာရောက်ရှိနေကြတဲ့မြန်မာပြည်သူတွေအပြင်ပြည်တွင်းကပြည်သူများရဲ့မွေးနေ့ဆုတောင်းများဘာသာရေးဆိုင်ရာမှာပုံကူများကလည်းမွေးနေ့ဆုတောင်းနဲ့ဖမ်းဆီးခံပြည်သူများလွတ်မြောက်ဖို့ဘေးအန္တရာယ်ကင်းဝေးဖို့ဆုတောင်းပေးခဲ့ကြပါတယ်။၃နှစ်ကြာကျင်းပခဲ့တဲ့မွေးနေ့ပွဲကိုမ
ွေးနေ့ဆုတောင်းစကားဆိုလက်သုံးချောင်းတင်ဂီတထောင်းကအောင်မြင်စွာပြည်စည်းခဲ့တယ်လို့သိရပါဗျာ。